ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်73ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဝရဏပင်ဤအမှတ်၁တန်တရာတွင်နေထိုင်ရပုံတရားတော်တန်တရာထဲမှာပဲလို့နေခဲ့ကြကြုံးဆိုလို့ရှိရင်ဖြင့်ဇာတိပြီးတော့ဇရာသွားတာပဲနော်ဇရာပြီးတော့ဗျာဒိသွားကြဗျာဒိပြီးတော့မရဏသွားကြမရဏဆိုတဲ့သေမှုသွားသေမှုကြပြန်တော့တခါလူကောင်းကနေပြီးကတရိုက်ဆံဖြစ်မယ်ဆိုရင်ကောင်းပြောင်းပြီးဒီကလာဇာတိပြန်သွားဇာတိကနေဒီကပဲလှည့်ပြန်ဇရာကနေဇာတိကနေမရဏကြတာကခေါင်းပြောင်းကြအောင်လို့အဲအကြောင်းညွတ်ပြီးဒီကာလအကြောင်းမညွတ်လို့ရှိရင်ဖြင့်ငရေခေါင်းပြောင်းပြီးဒီကာလမရဏကနေဘယ်သွားမယ်ထင်ကြလဲဇာတိဘယ်သွားရမလဲဇာတိကနေဇရာဇရာကဗျာဒိဗျာဒိကမရဏမရဏကြတော့ခေါင်းပြောင်းပြီးငရေကတက်လာပြီးတိရိစ္ဆာန်ဘုံပြန်တက်ပြီတိရိစ္ဆာန်ခေါင်းပြောင်းပြီးဘယ်ရောက်ပြန်လဲဩသံဃာတခုလုံးမှာငါတို့ဘယ်လိုနေခဲ့ရလဲဆိုတာခေါင်းပြောင်းပြီးဇာတိဝင်နေရတာပဲခေါင်းပြောင်းပြီးခေါင်းပြောင်းဆိုတာကတော့ပရိသေပြောင်းတော့ပုံကရံပြောင်းတာကိုဆိုပါတယ်ဇာတိကတော့မထူပါဘူးဒါကဘာနဲ့လဲတာတော့ဆိုတော့တတ္တဝါဟူသောသမှုရိသ္ဆာနဲ့လှည့်ပြတာပါဒါပရိသတ်မှုပါအကျဉ်းလှည့်ပြတယ်နော်ကဲသစ္စာနဲ့လှည့်ပြကြအောင်လို့ဆိုတော့ဇာတိကဘာသစ္စာဒုက္ခသစ္စာပါဘုရားအင်းဇရာကရောဒုက္ခသစ္စာပါဘုရားညာရီကဒုက္ခသစ္စာပါဘုရားမရဏကဒုက္ခသစ္စာပါဘုရားအင်းမရဏကြောတဲ့ခွင့်ငါလိုပဲဇာတိကြောင်းအောင်မှာနိဗ္ဗာန်မရသေးရင်လေမှန်ပါဘုရားအဲ့တော့ဇာတိကြောင်းတော့ဇာတိကဘာသစ္စာဖြစ်ပြန်ဒုက္ခသစ္စာပါဘုရားဒါပြန်သစ္စာလုံးလဲတော့ဒုက္ခဝိုင်းကြီးမှန်ပါဘုရားသစ္စာလုံးလဲတော့ဒုက္ခဝိုင်းကြီးပုဂ္ဂိုလ်သတ္တဝါဟူသောသမှုရိသ္ဆာနဲ့လှည့်လိုက်တော့ခေါင်းပြောင်းလှည့်တယ်။ဘုရား။သတ္တဝါဟူသောအဖြစ်နဲ့လှည့်တော့ဘယ်လိုလဲပါလဲ။ခေါင်းပြောင်းပါလား။ဒါဖြင့်စွတ်တို့မှာဝဲရဲကြည့်တဲ့ခါကျတော့လူတယောက်ကဘလူးလို့ဖက်လာလာမြောက်လို့ဖက်လာလာမြင်းလို့ဖက်လာလာအဲ့ဒီဇတ်ထုံနဲ့စွတ်တို့တန်ခရာကြီးလည်းခဲ့ရပြီးခေါင်းပြောင်းရတဲ့ဇတ်ထုံနဲ့ဥပအောင်သူးသေးတယ်။သူးပါလား။ဒါပဲနဲ့ကြောင့်ဒီလိုပြောင်းရပါလိမ့်မလဲတို့မှာရှယ်ကွယ်ကျွန်းနယ်လမ်းကြီးရှောက်နေရပါလိမ့်မလဲလို့မေးဖို့မကြုံဘူးလားအဲ့ဒါဖုံးလွန်ထားတဲ့တရားကိုမဖယ်တတ်တဲ့အတွေ့တန်ခရာရှည်သွားတယ်ဖုံးလွန်ထားတဲ့တရားကိုမဖယ်တတ်တဲ့အတွေ့တန်ခရာရှည်သွားတာဖုံးလွန်ထားတာကိုဖယ်တတ်လို့ရှိရင်ဖြင့်ဘုရားဓမ္မတွေခေါင်းပြောင်းเสียရလည်းမရှိဘူးဒုက္ခဆက်လဲเสียလည်းမရှိဘူးသဘောပါအကောင်းပြောင်းเสียလည်းမရှိပါဘူးဒုက္ခဆက်လဲเสียအောင်မရှိပါဘူးခင်ဗျာဒါပြန်ပြိဿသမုပ္ပါဒ်ကိုယနေ့တူတူနဲ့နှမျိုးလှည့်ပြလိုက်တယ်နော်ပရမကပုဂ္ဂိုလ်ပြည့်ညံ့နဲ့လှည့်ပြဒုတိယကသစ္စာနဲ့လှည့်ပြဒါကသစ္စေနပလံအာရမဓမ္မတွေရောသစ္စာပါဘုရားမင်းလည်းကြောင့်ဒီလေကြီးကိုတလဲတယ်လဲနေရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှဖုံးလွန်ထားတဲ့တရားကိုမဖယ်ရလို့ဘယ်လိုမှတ်ကြမလဲဖုံးလွန်ထားတဲ့တရားမဖယ်ရလို့ဤကဲ့သို့အလဲကြီးလဲနေရတယ်ဆိုတာမှတ်လိုက်ကြစမ်းပါပရမကပုဂ္ဂိုလ်တ attva အဖြစ်နဲ့လှည့်ပြတယ်လို့မှတ်ရမယ်နော်ဒုတိယကသစ္စာနဲ့လှည့်ပြရတယ်လို့မှတ်ရမယ်။ပရိစ္ဆာသမုပ္ပါဒ်တော့ပရိစ္ဆာသမုပ္ပါဒ်ကြီးပဲ။ရာဇဝေဘယ်နဲ့လှည့်ခြင်းလို့ပုဂ္ဂိုလ်ဖြစ်နေလဲလည်းကောင်းပြောင်းလှည့်နေတာ။ဇာတိပင်လည်းဇရာပင်လည်းဇာတိပင်လည်းမရဏပင်လည်းလည်းပဲလှည့်တာပဲ။ဒါသစ္စာဖြစ်နေတခါပရမဆိုင်အောင်သစ္စာဖြစ်နေလှည့်စမ်းပါဆိုတော့ဇာတိဒုက္ခသစ္စာဒုက္ခသစ္စာပြီးဇရာဒုက္ခသစ္စာမသွားပါနဲ့ဆိုလို့မရဘူး။ဇာတိဒုက္ခသစ္စာမရောက်ပါစေနဲ့ဆိုလို့မရဏဒုက္ခသစ္စာကိုမကြုံပါစေနဲ့ဆိုလို့မရဏကနေပြီးဇာတိမရောက်ပါစေနဲ့ဆိုလို့
ါဘူး။ဒါကဘာနဲ့လှည့်ပြန်။သစ္စာပရိစ္ဆေသမုပ္ပါရှင်းကြ။အရင်ကသမှုရိသစ္စာနဲ့သမှုရိသစ္စာပရိစ္ဆေသမုပ္ပါလို့ဥပအောင်လို့မှတ်ပါ။မှန်ပါဗျာ။ဒါကြောင့်ပဲလေမသူကယထာဘူဇမကြဘူးလို့မှတ်လိုက်စမ်းပါ။မှန်ပါဗျာ။အဲ့ဒါဘယ်နဲ့ကြောင့်လှည့်နေရပါလိမ့်မလို့လို့ဒီဃာရမတွေရောဒီဘုန်းကြီးတွေရောမေးကြပါစို့ဆိုတော့ရှင်ဖြင့်တဲ့ဘုံလွန်တာတဲ့တရားမဖယ်ရလို့မှန်ပါဗျာမမေ့ကြပါဘူးဘာပါလိမ့်မလဲဘုံလွန်တာတဲ့တရားမဖယ်ရပါဘူးအဲ့ဒါကုဘဝတောင်မဖယ်ရသေးရင်တော့ဒီသမုဒိသစ္စာပရိစ္ဆေသမုပ္ပါပရမတ္ထသစ္စာပရိစ္ဆေသမုပ္ပါဒီလိုပဲလှည့်နေဦးမှာမှန်ပါဗျာဒါကြောင့်ယနေ့တော့ဖြင့်အလုတ်သမားတွေအတွဲကြည့်သီးသန့်ပဲဟောပါတော့မယ်ဆိုပြီးဒီကရာဒီဝီပြင်စင်ကနိဗ္ဗာန်အင်ဂုတ်ဆိုသင်္ကာရဝတုတ်ကိုဒကာရမတွေအာဝုပဒနာလဲရှုတတ်အောင်ဖယ်လဲဖယ်ရှားကြအောင်ဒကာတဲ့အလုတ်ပင်မဲ့တရားလို့မှတ်လိုက်စမ်းပါမှန်ပါဗျာဗာရီယာဟောမှာပါလေအလုတ်မပါပဲနဲ့တော့ဖြင့်ဆူတောင်းနဲ့တော့မရောက်နိုင်ဘူးမှန်ပါဗျာတောင်းကြီးတကားလားလို့ယူမှရမယ်။တောင်းတာကတောင်းရင်မဖယ်ရှားတာကဝိပဿနာကမှဖယ်ရှားတတ်တာကို။အဲ့ဒါတောင်းရင်နဲ့တောင်းတာတွေမဖယ်ရှားရဘူးဆိုလို့ရှိရင်လေဆူတောင်းပြည့်မယ်မဟုတ်ပါဘူး။ဆူတောင်းပြည့်ခြင်းလို့ရှိရင်သရသီလသုတ္တဆာကပညာလို့ဆိုထားတာကို။ပဏာသကပညာမပါဘဲနဲ့ဘယ်လိုပြည့်မလဲ။ဘွားဆိုတော့အခုဖယ်ရမယ်ဆိုတော့ပညာနဲ့ဖယ်ရမှာ။ဒါကြောင့်သူတော်ပြည့်ခြင်းလို့ရှင်ဗราသီလသုတ္တစာကပညာဆိုတဲ့တရား၅ပါးပြည့်စုံမှသူတော်ပြည့်ပါလေ။မှန်ပါဗျာ။ဒါဖြင့်ပညာအလုံးစကားမပါရင်ပြည့်ပါ။မပြည့်ပါဘူး။အဲဒါကြောင့်ဒကာဓမ္မတွေကသူတော်မကဲပဲနဲ့ပညာကဲပေးလို့ရှင်ဖြင့်တဲ့ပိုကောင်းမယ်လို့ဆရာဘုန်းကြီးများကအမြင်ကျေခြင်းနဲ့သတိပေးလိုက်တယ်။မှန်ပါဗျာ။သူကတောင်းခြင်းတော့တောင်းတာပေါ့။ဒါဆိုတော့သူမကဲပဲနဲ့ပညာစကားကိုကဲပေးလိုက်မယ်ဆိုလို့ရှိရင်ဖြင့်တဲ့လူရခီပြီးပါလိမ့်မယ်မှန်ပါဗျာသဘောကျကျပါဗျာဒါရင်သူတော်ကဲရမှာလားပညာစကားကဲရမှာလားပညာစကားဆိုတာကတော့ဖြင့်ပညာကိုဖုံးနေတဲ့ဥစ္စာပညာမဖုံးမထိုးဖောက်နိုင်အောင်ဖုံးနေတဲ့တရားကနိဝရဏတရားပညာမဖုံးနိုင်အောင်ပညာမထိုးထွက်နိုင်အောင်ဖုံးနေတဲ့တရားကဘာတရားပါလဲ။ဟောမြန်မာလိုပြောတော့လောဘဒေါသသီနာမိတ်တာဥဒိစ္စကုက္ကုစာဝိသိကိစ္စဘယ်နှခုရှိပါလဲ။ဒီဘက်ကဘာပါလဲ။လောဘဒီဘက်ကဒီဘက်ကသီနာမိတ်တာဒီဘက်ကဥဒိစ္စကုက္ကုစာပါထည့်လိုက်တော့ဒီဘက်ကဝိသိကိစ္စဒါနိဝရဏတရား၅ပါးလို့ဆိုတယ်ဒါလေးတော့တရားဓမ္မတွေကယနေ့တရားမှာဖယ်ရှားရမယ်တရားမဟုတ်မဖယ်ရမှလည်းဆိုလို့ခန္ဓာကိုယ်ထဲမှာလည်းသူတို့ကများကြီးဝင်နိုင်တဲ့တရားဖြစ်နေတော့ဒါလေးတော့ဖြင့်အာလုံးတရားတစ်ပွဲလုံးသိခံပြီးဒီကာလသင်္ဍံပတ်လည်းမှတ်ရတယ်နော်သင်္ဍံပတ်ကဘာပါလဲ၅နှစ်နံပါတ်က၃နံပါတ်ကသီနာမိတ်တာ၄နံပါတ်က၅နံပါတ်ကဝိသိကိစ္စာဒကာဓမ္မတို့တရားရဲ့နာမည်လည်းမသိဖုံးလာပြန်လည်းမသိဆိုဘယ်နဲ့လုပ်ပြီးဒီကရာဒီဖုံးဖွင့်နိုင်ပါမလဲဖွင့်နိုင်ပါဘူးအဲ့ဒါကြောင့်ဒီနေ့တရားပွဲမှာဒကာဓမ္မတို့ဒကာဓမ္မတို့အတွက်ဟောတာဖြစ်နေလို့ဘုရားသခင်ကိုရောင်မြတ်ကြီးကလည်းဒါဒကာဓမ္မတွေအတွက်အလွန်ရေးကြည့်တဲ့အချက်မဲ့ညာဖုံးလွန်းတဲ့တရား၅ခုလို့ဆိုထားတယ်။မှန်ပါဗျာ။မဲ့ညာဖုံးလွန်းတဲ့တရားက၅ခု။ဩငါတို့ဒီမဲ့ညာဖုံးညာမရလို့ခေါင်းကသမှုရိသစ္စာပရိစ္ဆေသမုပ္ပါခေါင်းပြောင်းပြီးလှည့်ကြရ။မှန်ပါဗျာ။ပရမတ္ထသစ္စာပရိစ္ဆေသမုပ္ပါဒုက္ခကြီးလှည့်ကြရ။မှန်ပါဗျာ။အဲ့ဒါဒီဖုံးလွန်းထားတဲ့တရားကိုဘယ်ခါကာလမှမဖယ်ခဲ့။ဖယ်ရနည်းလည်းမရတဲ့တွေ့ဒီသံဃာနှစ်ခုမှာတိုင်းတိုင်းကြီးလည်နေရတယ်မှတ်လိုက်စမ်းပါမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေယနေ့ဖာဖြင့်ဩငါတို့ရေးကြည့်တဲ့ချက်လက်ဒါဖယ်လိုက်လို့ရှင်မဉဏ်ရမယ်ဆိုတာသေသေချာချာမှတ်ပါမှန်ပါဗျာမဉဏ်ရရင်
သမုဒိပရိစ္ဆာသမုပ္ပါဒပြာသစ္စာပရိစ္ဆာသမုပ္ပါဒမှန်ပါဗျာ။ဩော်ဒါဖြင့်ဒုက္ခပြတ်မဲ့တရားဖြစ်သောကြောင့်ဒုက္ခမမြင်အောင်ဖုံးထားတဲ့တရားကိုဖြင့်ငါတို့ယံသူကြည်စားဖြစ်သောကြောင့်နာမည်နဲ့တကွာမှတ်ပေးတဲ့ကလာသမယဆိုတဲ့စိတ်မွေးရတယ်မှန်ပါဗျာ။တင်းနံပါတ်ကဘာပါလိမ့်မှန်ပါဗျာ။နှစ်နံပါတ်ကမှန်ပါဗျာ။သုံးနံပါတ်ကမှန်ပါဗျာ။လေးနံပါတ်ကငါးနံပါတ်ကနောက်ကဒကာရမလေးအေးအေးလေးမနေလိုက်ပါနဲ့ကိုယ်ရေးလို့မှတ်ပါမှန်ပါဗျာနောက်ကဒကာရမလေးဘယ်လိုမှတ်ကြမလဲမှန်ပါဗျာကိုယ်ရေးလို့မှတ်ပါခေါင်းငါပြိဿသမုပ္ပါဟာဒီ၅ခုကိုမဖယ်နိုင်လို့ဒီ၅ခုတားတာနဲ့ဒီပြိဿသမုပ္ပါကြီးဒိုင်းတိုင်းကြီးလည်းနေရတယ်ဆိုရလဲဖခင်ကလည်းဟောဆရာဘုန်းကြီးကတစင်ပြောနေဒါနာလည်းရပါတော့ဆိုတဲ့ဥစ္စာပြောရပါတယ်ဒီ၅ခုသည်တူတူပေါင်းဖွဲ့နိဗ္ဗာန်တရားမြန်မာလူရှင်းရှင်းပြောပါဆိုတော့မက်ဖို့ပိတ်ပင်တဲ့တရားမြန်မာလူပြောတော့ဗါတဲ့မက်ဖို့ပိတ်ပင်တဲ့တရားဆိုတဲ့ရိပ်မိကြဒါဖြင့်တိတ္တဘုရားများဆိုတန်တရားကဘုရားစူးစူးပွင့်လို့မဉဏ်ဖုံဉဏ်မရခဲ့ပြိဿသမုပ္ပါမပြတ်ခဲ့ဟာဘ ᱹ ရူပါလိမ့်မလို့လို့လက်တဲ့အရာမိကလည်းမဖမ်းနိုင်လက်တဲ့ရှင်းမုန်းတတ်တဲ့ညာကလည်းမပါတော့ဒီတရားငါကူကပိတ်ပင်ပိတ်ပင်ထားလိုက်တဲ့ဖြစ်ရှင်ပြိဿသမုပ္ပါဒ်ထဲမှာကျွတ်တို့ဒီဒုက္ခဆက်ရကြီးတာလဲနေရခေါင်းပြောင်းတာသွားနေရတယ်ဆိုရင်ကိုလွယ်ပါဘာကြောင့်ဒီရေးကိုဒကာဓမ္မတို့သူများရေးလားကိုရေးလားကိုရေးပါဗျာကိုရေးမှန်သိလာရင်ပဲဒကာကျွဲတော်ပြီနော်အမတန်ကြီးပါတယ်ဆိုတဲ့သဘောပေါ်ကြပါတင်းနံပါတ်ကပါပါလေနှစ်နံပါတ်ကသုံးနံပါတ်ကလေးနံပါတ်ကနားနံပါတ်ကပေါင်းခေါ်တော့တကယ်သိရဲ့ဘာတရားတဲ့နိဝရဏတရားဆိုတာပိတ်ပင်တတ်တဲ့တရားညံမွန်အောင်ပိတ်ပင်ထားသောကြောင့်ပရိစ္ဆေသမုပ္ပါမပြအောင်လုတ်တဲ့တရားဝါပရိစ္ဆသမုပ္ပါကိုဆက်အောင်ကျေးဇူးပြုတဲ့တရားလို့ဒကာဓမ္မတွေထူးထူးခြားခြားမှတ်ပါ gain ဒီရေဘုရူရေးပါလိမ့်ညာကိုယ်ရေးကိုယ်ရေးဒကာဓမ္မတို့ပစ္စည်းရှိကိုရေးမဟုတ်ပါဘူးဆင်းရဲကိုရေးမဟုတ်ပါဘူးတကယ်ဒုက္ခကြီးအကြီးအကျယ်လွတ်ဖို့ရေးလို့မှတ်လိုက်စမ်းပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ကိုယ်ရင်းငါးခုတရားကိုကိုဖယ်ရှားတတ်မှဒါလည်းကိုပြိဿသမုပ္ပါကိုပြတ်တော့မဟုတ်မိမိရှိတဲ့ပြိဿသမုပ္ပါသားကလာဖြတ်လို့လည်းမရဘူးကိုညာနဲ့ကိုဖြတ်ရမှန်ပါဗျာသမီးရှိတဲ့ပြိဿသမုပ္ပါကိုအဖေကဖြတ်ပေးလို့မရဘူးသဘောကျလားအေးကိုပြညာနဲ့သူဖြတ်မှသူရမယ်ဆိုတာတကယ်သိရှင်းမလားရှင်းပါဗျာဒါကြောင့်ယောက်ျားမရှိတဲ့ဒုက္ခဆက်ရကြီးကိုယောက်ျားဤညာနဲ့ဖြတ်ရမယ်။မိန်းမမရှိတဲ့ပြိဿသမုပ္ပါကိုမိန်းမရှိတာဖြင့်မိန်းမကလေဒီကိုညာနဲ့ကိုဖြတ်ရမယ်ဆိုရင်ဒီငါ့ကိုဖုံးထားတာကိုညာနဲ့ကိုဖယ်လိုက်ရင်ဖြတ်ပြီးသားဖြစ်တယ်။ကိုညာနဲ့ကိုဖယ်လိုက်ရင်အဲဒါကြောင့်တခါကျွဲရဘူးလားဘူးလို့ဂိယစိတ်စမ်းပါဆိုတာကိုတကယ်ကရုဏာကြီးကြီးနဲ့ပြောနေတယ်။မှန်ပါဗျာသမီးညာလို့မမှတ်ပါနဲ့နော်ဘုရားစုစုနဲ့တွေ့တွေ့ခြင်းတိုင်းတွေ့ဒီငါးပါးကိုဖယ်မထုတ်တတ်လို့ရှိရင်ဖြင့်ဘုရားကပြိဋိဘံဆံစိတ်တို့ကဂျွန်းတော်မောက်ကုံတံဃရာထဲမှာသွားသဘောကျလားကျပါဘုရားဘုရားကဘယ်လိုပဲတရားဟောစိတ်တို့ကဒီငါးပါးမဖယ်တတ်ဘူးဆိုလို့ရှိရင်ဖြင့်တံဃရာထဲမှာဒုက္ခဆက်ရလေကောင်းပြောင်းပြီးကြလားနေကြဒီလိုသာရင်ရှိတော်တယ်ဆိုတာသဘောကျဒါကြောင့်အာလုံးတရားဓမ္မတို့အကုန်ဆိုင်တဲ့တရားကိုယ်ရေးပါကိုယ်ရေးဒီမှတ်ကြရမှာနော်မှန်ပါဗျာပြန်ပြောပါဦးတင့်နံပါတ်ကဘယ်လိုလုံးမှန်ပါဗျာနှစ်နံပါတ်ကမှန်ပါဗျာသုံးနံပါတ်ကမှန်ပါဗျာလေးနံပါတ်ကမှန်ပါဗျာနားနံပါတ်ကမှန်ပါဗျာဝိသိကိစ္စဆိုတာပေါင်းခေါ်တော့ဗာတရားတယ်မှန်ပါဗျာအာနိဝရဏတရားပါဠိလိုမြန်မာလိုဆိုတော့မဲ့ညာဖုံညာတားတဲ့တရားမြန်မာလိုပြောလိုက်တော့
မဲ့ညာဖုံညာတားတဲ့တရားလို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားတော့ဩဘုရားနဲ့တွေ့လေသူ့မဖယ်နိုင်တားမှာပဲတရားနဲ့တွေ့လေသူ့မဖယ်နိုင်တားမှာတရားဟောတဲ့ဘုန်းကြီးကဟောဘုရားကဟောကိုယ်ကဒီဖယ်နည်းကိုဘုရားကလည်းမပြောကိုယ်ကိုယ်တိုင်းကလည်းမဖယ်ဆိုလို့ရှိရင်ဘုရားကဟောညာဆိုတော့ကိုယ်ကိုယ်တိုင်းကမဖယ်လို့ရှိရင်ဘုရားပရိနိဗ္ဗာန်စံကိုယ်မှာဖြင့်သံသရာလည်းကျွန်းသရာလန်းဆိုသလိုပဲရှိရတော့မယ်ဆိုတာဘာမှသံသရာမရှိကြနဲ့ဒါကြောင့်ဒီရေဘ ᱹ ရူရေပါလေကိုယ်ရေပါလားကိုယ်ရေဆိုတာသေသေးချာချာမှတ်ကြစမ်းပါတဲ့ကဲဒါဖြင့်ပြောပါတော့မယ်ဝိထုထုတ်ဒီဝိထုနဲ့တကွာလာတဲ့ပြင်စင်ကနိဗ္ဗာန်အင်္ဂုတ္ထပါဠိတော်နော်သင်္ဃာရဝသရုသာဆိုတာရှိသင်္ဃာရဝသရုသာဆိုတာအမေဓမ္မဘုရားကစံပါပြီမှာသရင်သုံးနေပါတယ်စံပါပြီမှာသရင်သုံးနေတော့သင်္ဃာရဝဘုံငါကအရှင်ဘုရားတဲ့တပည့်တွေတခုလျှောက်စံပြရစီခင်ဗျာအေးလျှောက်တာပေါ့ကွာတပည့်တော်မှာခင်ဗျာတခါတလေမှာဘုံနာတို့ထုံးစံအတိုင်းရပြီသားဗေရင်ကျမ်းကစာတွေကိုညရွတ်ဖတ်တရဆယ်တဲ့အခါတလုံးဝသတိမရဘူးဗျာအကုန်မေ့ကုန်တယ်။ရပြီးသားတွေအကုန်မေ့ကုန်။တခါကလေးကြပြန်တော့လေရပြီးသားတွေပေါ်တဲ့ပြန်မရသေးတာဒီတုန်းကညံနေချင်းချင်းလာသေးတယ်ဗျာ။အဲ့ဒါပဲအကြောင်းတူ။မေဘုံသိကောင်းပါလေ။မေဘုံသိကောင်းတဲ့ဒကာဓမ္မတို့မေဘုံသိက္ခာံတော့ဒကာရမတွေမှာဖယ်နည်းရှားနည်းနေသည်ကိုရတော့မယ်ဆိုတာသေသေးချာချာမှတ်ပါမှန်ပါဗျာဖယ်နည်းရှားနည်းနေသည်ရတော့မယ်ဆိုတာသေသေးချာမှတ်ပါမှန်ပါဗျာတရားတွေဖယ်နည်းရှားနည်းနေသည်ရပြီနဲ့တပြင်နေတဲ့ပြိဿသမုပ္ပါနှစ်ခုစလုံးပြဖယ်မှန်ပါဗျာဒကာအောင်ဂိဆိုင်ပါတော့မှန်ပါဗျာအနောက်ကဒကာရမတွေအားလုံးရှိရဒကာရမတွေသမညာရေးလားကိုရေးလားကိုရေးကိုကျုပ်ဖြင့်မေ့သွားတယ်လို့ဆိုလို့ရှိရင်ကိုယ်ရေးကိုမေ့လို့ရှိရင်ဖြင့်တဲ့ကိုကောင်းပြောင်းဖို့ကိုတန်ဆာဆင်းနေတာပဲကိုဒုက္ခလည်းဖို့ကိုကိုလည်းဖို့ရာကိုကိုမေ့ဖြစ်တာပဲမဆိုးလိုက်ဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ရာဓမ္မတွေပေါ်ပေါ်ကံကံနဲ့ဆရာဘုန်းကြီးကလည်းပြောနေသည်ပေးနေသည်ကမ်းနေသည်လို့မအောင်မေ့ပါနဲ့ဒကာဓမ္မတွေလည်းသမင်းညာကလေးနဲ့အဲတရားနာကုသိုလ်ဖြစ်တဲ့ဆိုယုံလေးနဲ့မလာခဲ့ကြနဲ့မှန်ပါဘူးကိုဒုက္ခဆက်ကြည့်ကိုပြတ်ချင်လို့ဒုက္ခပြန်နေနေသည်ဖြင့်သွားอยู่မဟဆိုတဲ့ဘောနဲ့ဖြင့်ဘယ်အချိန်ဆိုလာကြပါမှန်ပါဘူးကုသိုလ်ရတယ်ဆိုတဲ့ဥစ္စာလေးများနဲ့တော့မလာခဲ့နဲ့နော်မှန်ပါဘူးကုသိုလ်ရတယ်ဆိုတာကတော့ရေဝဇင်တယ်လည်းကုသိုလ်ရတာပေါ့လမ်းတွေစီးလဲနေတယ်ကုသိုလ်ရတာပေါ့လေသဘောကြဒါလောက်ကလေးကိုမျောရဘူးလို့မနေကြပါနဲ့ဒုက္ခပင်လေဝေစီရရှိနေတော့ဒါလောက်ကလေးလောက်ဆိုလို့ရှိရင်သူဂတိလောက်နဲ့မပြီးသေးပါဘူးသူဂတိရောက်တော့လေသူဂတိမှာဇာတိဇရာမရဏလည်သေးတာမှန်ပါဗျာတန်ခါးပြင်ဘက်မရောက်သေးပါဘူးဒါကြောင့်တန်ခါးပြင်ဘက်ကိုအယောက်ကြီးရောက်တဲ့အလုတ်ကိုဖြင့်ဖေရှားတဲ့မှာရောက်နိုင်ပါတယ်ဆိုတာလေးစားစွာနဲ့ယနေ့မှတ်ပါမှန်ပါဗျာတရားဖို့တောင်ပြောနေတယ်လို့ဒီလိုမျိုးနဲ့အဖို့တန်နွန်းလို့တောင်ပဲတန်စာဆင်းနေတယ်မှတ်ပါမှန်ပါဗျာအဲဒီတော့ပြန်ဒကာဓမ္မတို့သင်္ဃာရဝသရုပ်သာမေဘုံလေးသိကောင်းနော်ဘုရားစံပါပြီမှာသရင်သုံးနေတဲ့သင်္ဃာရဝဘုံနာကအရှင်မြတ်တပည့်တော်တခါပေရင်ကျမ်းကနေပြီးတော့သင်္မိသဖြစ်တော့တခါတည်းကြာတော့သင်္မိသစာရီဟာရနှုတ်တဲ့အာကုန်ရနေတာတွေကိုကုန်မေ့ပါလေဗျာတခါတလေကြလာဗျာတော့လေတပိတော်မှာတဲ့မရသေးတဲ့ဇာတွေတော့မှဒပိုင်းဇာတွေပေါ်လာတယ်အဲ့ဒီအကြောင်းအဲ့ဒီအထောက်ပံ့ကုတပိတော်ရှင်းပေးစမ်းပါလို့သင်္ဃာရဝပုံသားလေးကလျှောက်နော်ခဲဒါဖြင့်ကွာရမင်းဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ငါရှင်းပြပါမယ်တဲ့စိတ်ဆိုတာဟာတဲ့ဟာရရနှလုံးသွေးကြည်ပြီးဒီကလာနေတဲ့အဲမှာစိတ်ကအာယုံဒွါရတိုက်ပြီးဖြတ်ခနဲ့ဖြတ်ခနဲ့အဲ့ဒီမှာပေါ်ရတယ်နော်မနောဝိညာဉ်စိတ်တွေကသူ့မှာပဲပေါ်ရတယ်စက္ကဝိညာဉ်စိတ်ကတော့မျိုးလုံးတည်းပေါ့ဗျာသောတာဝိညာဉ်ကနာဝိညာဉ်ဇေဝဝိညာဉ်ကာဝိညာဉ်တို့ကတော့သူ့နေရာနဲ့သူပေါ်ပါလားတကယ်ဉာဏ်ပညာကတော့ဖြင့်နှလုံးသွေးထဲမှာပေါ်ရပါတယ်
နှလုံးသွေးဖြူနေလို့ရှိရင်အဲ့ဒီတည်းပေါ်တဲ့ညာထိုးပြန်တာနှလုံးသွေးကနောက်နေမယ်ဆိုရင်ဒီသေးပေါ်တဲ့စိတ်ဟာလည်းနောက်တော့တော့စိတ်ဖြစ်လာတယ်သဘောကျဒါဖြင့်နှလုံးသွေးနောက်ရင်ဒီသေးပေါ်တဲ့ညာလည်းနောက်တာပဲမသိတဲ့ညာလားဖြင့်နှလုံးသွေးကြည်တဲ့တည်းပေါ်တဲ့ညာဆိုရင်ဖြည်းဖြည်းချင်းလည်းအကုန်တွေးရတာကဲတိုင်းပြောကြပါစို့သင်္ကာရဝသရေသာငါဖြေမကွမင်းသေးချာနားထောင်လို့ဘုရားကအမိန့်ပေးလိုက်ပါလေအဲ့ဒီအမိန့်ပေးလိုက်တော့ငါဥပမာရင်ပြောမေရေကွက်တစ်ခုကြီးနေတယ်ရေကွက်တစ်ခုထဲ့ခဲ့ကွာအဲ့ဒီတန်းဆင်းနေသေးပြဆေးဝါးရရောလိုက်ကွာရောလိုက်ပြီမှန်လားဗျရောတော့အဲ့ဒါရောပြီရေကိုငိမ့်ညောင်ထားမျက်နှာနဲ့ရေနဲ့ဟိုက်ကြည့်ပါတဲ့မျက်နှာရိပ်မထင်ပါဘူးကွာထင်နိုင်ပါမထင်နိုင်ပါဘူးရေကြီးဟုတ်ကဲ့လားတဲ့အယောင်မျိုးမျိုးရောနေသလားအယောင်မျိုးမျိုးရောနေတဲ့ကိုယ်မျက်လုံးကိုယ်မျက်ခံကိုယ်မျက်ဆံကိုယ်နှကောင်းကိုယ်သွားဆက်စီတို့ဘယ်လိုမျက်နှာနဲ့ဟပ်ပြီးကြည်ညာဆိုတော့မြင်ဖို့ရာခွင့်ရေမရှိဘူးဘာဖြစ်လို့ပါလဲရေထဲမှာအယောင်ရောနေသဘောပါရေထဲမှာရေထဲမှာအယောင်ရောနေလို့တဲ့ဒကာဓမ္မတို့ရေရပင်ကိုအကြည့်ပဲနော်အဲจิตတို့နှခုကလည်းဘဝင်စိတ်ဟာအကြည့်ပါပဲအရိယာနှလုံးသွေးရလည်းအကြည့်ပါအဲ့ဒီထဲမှာจิตတို့ကလောဘစိတ်ကလေးပေါ်လာလို့ရှိရင်ဒီလောဘစိတ်ဆိုတဲ့ဥစ္စာလောဘက၈မျိုးတောင်ရှိရှင်မျိုးတော်မရှိတော့ဒီလောဘကဘယ်လောဘရဲ့လို့မဆိုတော့ဘူးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးဒိဋ္ဌိနဲ့ရှင်တာဒိဋ္ဌိနဲ့မရှင်တာတွေအသင်္ခါရသသင်္ခါရတွေလောဘအမျိုးမျိုးပေါ့ဗျာအဲ့ဒီနှလုံးသွေးထဲမှာရောနေပြီဆိုမှဖြင့်တဲ့ညာနဲ့စာတွေခန္ဓာကိုယ်ထဲမှာဖြစ်ပျက်တည်းရှိလို့ဖြစ်ပျက်ကြည့်ရမမြင်ဘူးတဲ့ဗျာဘာကြောင့်လဲဆိုတော့လောဘဒေါသလောဘမှုစိတ်ရှိခုတွေဟူသောသေးနေသေးပြန်သေးဝါတွေကဟာရယောက်စုနှလုံးသွေးထဲမှာရောနေတော့ဒီထဲမှာငါငါတရဆယ်ပါအောင်မယ်ငါခန္ဓာကိုယ်ကြည့်ပါအောင်မယ်ဆိုဖြစ်ကြရညာနဲ့ကြည့်ညာတော့လဲဒကာဓမ္မတို့မမြင်နိုင်ပါဘူးဘယ်နဲ့ကြောင့်မမြင်ပါလဲအဖြူထဲမှာမျိုးမျိုးရောနေတော့လို့ဆိုရင်လွယ်ပါအဖြူထဲမှာအဲ့ဒီနှလုံးသွေးဖြူးနေတဲ့ခင်ပေါ်တဲ့ညံသေးတာလင်ဒကာဓမ္မတို့ချိုးတွင်သိနိုင်ပါလေ။အဲ့ဒီတော့ဟိုတဲ့အဲရေခွက်ထဲမှာရေထဲဆင်းနေသေးပြဆေးဝါးရေရောပြီးမျက်နှာရည်နဲ့ဟတ်ကြည့်တဲ့အခါမျက်နှာရည်မထင်တာဒီရေပြီမှာရောရှိနေလို့ရေစင်ကြဲထဲမှာရောရှိနေဒါပြန်အယောမဖယ်ရက်တဲ့ပုဂ္ဂိုလ်ဒုတိယဒီမျက်နှာရိပ်ထင်နိုင်ပါ့မလားထင်နိုင်ပါဘူးဒီမှာလဲခန္ဓာကိုယ်ထဲမှာဥပဒနာဉာဏ်နဲ့သဗ္ဗေသင်္ခါရအနိစ္စဆိုတဲ့ခန္ဓာကြီးကြည့်ပါမယ်လို့ဆိုလို့ရှိရင်ဖြင်းတဲ့အယောမရှိရင်လူတိုင်းမြင်ပါလားမမြင်ပါဘူးအယောမရှိရင်ဈေးနီဈေးပြဈေးဝါနဲ့တူတဲ့လောဟူရှိခုတစ်ခုခုမှအယောမရှိဘူးဆိုလို့ရှိရင်ဖြင်းတဲ့နဂူကခန္ဓာကိုယ်ကြီးကဖြတ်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 နဲ့အနိစ္စတွေပြောနေပါဗျာ။ဘုရားရာပြတ်သွားလိုက်၊ဒင်းရာရံပြတ်သွားလိုက်၊ဒီရာလေးကကြာပြတ်သွားလိုက်၊ဒီရာလေးကနံပြီးနံတဲ့စိတ်ကလေးပြတ်သွားလိုက်၊ဒီရာလေးကကြံပြီးကြံတဲ့စိတ်ကလေးပြတ်သွားလိုက်ကိုညာလေးနဲ့နှလုံးသွေးကြည်ကြီးထဲမှာရှိတဲ့ညာလေးကသာကြည့်နေမယ်ဆိုလို့ရှိရင်အိုးအပြည့်ကြီးပါလားလို့ပြောလာ။ဆူတောင်းရတာလားခொနငါဟာရီဖယ်ပလိုက်လို့လား။အဲအဲ့ဒီတော့ရောနေရင်မမြင်ဘူးနော်မရောရင်မြင်ပါဗျာအဲ့ဒီတော့ဘုန်းကြီးကတခါအကူအညီပေးပြန်ဒကာဓမ္မတို့ဒါကသင်္ကာရောသို့ခေါ်တာတတိပ္ပံတုတ်ကိုဒီထဲရောထည့်လိုက်တဲ့ရောထည့်လိုက်ရောထည့်လိုက်တော့ဒကာဓမ္မတွေကခန္ဓာကိုယ်ကြည့်အနိစ္စရှိလို့အနိစ္စမြင်ရမှာမဟုတ်လားဗျာသဘေသင်္ကာရအနိစ္စဆိုတော့ခန္ဓာကိုယ်တစ်ခုလုံးကဘာတွေခေါ်တာလဲအနိစ္စကြီးရှိတယ်ကွာဘယ်တော့မှအနိစ္စဆိုတာမရှိဘူးကွာမမြင်ဘူးခရားရှင်ရောနေလို့လောဘရောနေပြီဒကာဓမ္မတို့တင်းတံပါရောနေမယ်သာကိစ္စသမိကိစ္စသာရှင်ရင်းနဲ့ကိစ္စသာလိမ္မာရှင်ရင်းနဲ့ကိစ္စသာခင်းတဲ့ကိစ္စ
ဒါတွေရောနေမယ်ပစ္စည်းရခြင်းတဲ့ကိစ္စတွေရောနေမယ်ဆိုလို့ရှိရင်ဖြင့်တဲ့ခုနကနှလုံးသွေးချီချီတဲ့မှာရစေးတွေရောနေတော့ညံဝင်ကွမရတော့ကြောင့်ဒကာဓမ္မတို့မျက်နှာရိပ်မခင်သလိုပဲတဲ့အနိစ္စရိပ်တွေဒုက္ခအရိပ်တွေအနတ္တရိပ်တွေအတုပရိပ်တွေဒုက္ခသစ္စာအရိပ်တွေမခင်နိုင်ပါဘူးဘုရားကသင်္ခါရဝဟောနေတာနော်အဲ့ဒါကြောင့်ဘုန်းကြီးကဖြည့်ဆွတ်လိုက်ပါတယ်ဒကာဓမ္မတွေဩအနိစ္စလည်းမမြင်ဘူးဘာများရောနေပါလဲလို့ကိုယ့်အကူကြည့်လိုက်အော်ငါဒီသာကိစ္စရောနေသာခင်တဲ့ကိစ္စသမိခင်တဲ့ကိစ္စရောနေတယ်။ဒါပြန်လောဘစိတ်ကလေးကနှလုံးသွေးထဲ तू အရင်ရောက်။မှန်ပါဗျာ။အဲ့ဒီရောက်တာလေးကိုဘုရင်ကရေးကြည့်ခြင်းလို့တိမ်ပြစ်တယ်လို့ဆယ်ပြစ်တယ်လို့ပေါ့ဗျာ။ဆယ်ပြစ်တယ်လို့ဒါခါတော့ तू အရင်ဖြစ်ပြရှုပလိုက်။မှန်ပါဗျာ။ဘယ်နဲ့လောက်ရမလဲ။ तू အရင်ဖြစ်ပြရှုပလိုက်။ तू အရင်ဖြစ်ပြရှုပလိုက်တော့ तू ရှိသေးတယ်။မှန်ပါဗျာ။အဲ့ဖယ်ပလိုက်တဲ့ခါကျတော့မှတဲ့ညာကဒီချက်ဝင်ပြီးခန္ဓာထဲမှာရှိတာတွေကြည့်လိုက်တာကိုကြည့်လိုက်တဲ့အခါကျတော့တခါကျေနှခုရှိမှုအတိပေါ်လာတယ်ပေါ်လာပါဘူးသဘောကျလားကျပါပါအဲ့တော့ဘုံသားအမေရေရောပြီးသွားတယ်တောင်ပျောက်တယ်ဆိုတာကခုနကအယောရှိရင်ပျောက်တယ်အယောမရှိလို့ရှိရင်မရသေးတာတောင်ရပြီးသားမပျောက်တဲ့ပြင်မရသေးတာတောင်ပေါ်ပါလေတော်တော်ရေးကြည့်တဲ့ဘုရားကလည်းတော်တော်ကိုအကြီးဆုံးသောညာနဲ့ဖြည့်ရှင်းနေတာကဲတရားဓမ္မတွေခွန်ကြီးကဝိပဿနာရှုနည်းပေးလိုက်ပါပြီတဲ့တရားဓမ္မတွေခန္ဓာကိုယ်ကြီးကတော့ဝေဒနာတွေကြည့်လဲအိစ္ဆာတွေ့ရမှာပဲစိတ်တွေရုပ်တွေကြည့်လဲမတွေ့ဘူးဗျာတပည့်တော်တို့ရှင်မြတ်ကပြောတော့လွယ်တာတပည့်တော်တို့ကြည့်တဲ့အခါမတွေ့ဘူးဗျာရှင်ဖြင့်ရောနေပြီဘုရားဘယ်လိုວ່າလဲရောနေပြီရောနေပြီ၅ခုတစ်ခုခုရောပြီအဲ့ဒါဒီလောဘ၈ခုရောပြီတကလားလောဘ၈ခုတည်းကတစ်ခုခုရောနေလို့ရှိရင်လည်းညာဝင်ကမရဘူးမရတော့ပင်ကိုရှိကိုမြင်နိုင်သေးရဲ့အဲရောနေတဲ့အခါမျက်နှာရိပ်နဲ့ဟတ်လိုက်တဲ့အခါကိုယ့်ရိပ်ကိုမထင်မလို့ကွာတစ်ခုရောနေတယ်ဒါဖြင့်မြင်တတ်တဲ့တရားကိုဖုံးထားတာလေအယောပဲမြင်ရမှဥစ္စာဖုံးထားတာဒါဖြင့်အယောဖယ်ပြောလိုက်လို့ရှိရင်ဖြင့်မြင်တတ်တဲ့အရေးကကိုယ့်ရိပ်ကိုမြင်ရမယ်ကိုယ့်ရိပ်ဆိုတာကအနိစ္စရိပ်ဒုက္ခရိပ်အနတ္တရိပ်အတုပရိပ်ဒုက္ခသစ္စာရိပ်ဟာကိုယ့်ရိပ်ကြီးမှာသိရမလားအဲ့ဒီအရေးတွေကိုတဲ့ကိုယ်ကိုယ်တိုင်မြင်မြင်မှာမူကအယောဖယ်ကြပါအယောဖယ်နေနေဒီကတော့ဖြင့်ဘုရားကသတိပြန်ပါဠိတော်မှာသရကစေတံသရကစေတံဤသဇာနာတိသမှုရိယဓမ္မနုပတိဝါစိတ်တယ်မင်းဝိရတိဝရရမနုပတိဝါစိတ်တယ်မင်းဝိရတိလို့ဟောထားတော့ကြောင့်သူ့အရင်ရှုပလိုက်ပါဘုရားရောတဲ့တရားကိုအရင်ရှုပလိုက်ပါဘုရားတခါကြောပန်းလည်းလုပ်မယ်အဲရှိသေးရလားသူကသူကအနိစ္စမှုပျောက်သွားပြီးတော့မှကျွတ်ကနောက်သူ့ကိုမရှုဘဲနဲ့ခန္ဓာပြန်လဲခန္ဓာပြန်လဲလိုက်တဲ့အခါကျတော့အနိစ္စရိတ်ဒုက္ခရိတ်တွေညံနေမှမြင်ပေဘူးအဲသေးသေးပြလိုက်တော့လေမျက်နှာရိပ်ခြင်းလိုกว่าဘုရားကလောဘအရင်ရှုပြလိုက်တဲ့ခါကြလို့ရှိရင်ဖြင့်တဲ့မင်းတို့ဒီကားလို့ရှိရင်ကြံတဲ့အနိစ္စတွေအကုန်ပေါ်လာတယ်သဘောပါပါအမှန်ပါပါဘုရားလာဘူးသေချာမှန်နော်မှန်ပါပါဘုရားဝိပဿနာရှုနေနေဒီမှာဖြင့်အကောင်းဆုံးတုတ်ပါပဲမှန်ပါပါဘုရားအကောင်းဆုံးတုတ်ပါပဲဘုန်းကြီးတို့ဒကာဓမ္မတွေကသုဘာဝနာရှိတာဘုန်းကြီးရယ်ရှိတယ်လေခန္ဓာကိုယ်ကိုယ်လုံးအိဋ္ဌရတိပြည့်လို့လို့ပြောတယ်ကျုပ်ရှုကြည့်ရတော့မမြင်ပါဘူးအဲ့ဒါကျုပ်တော့ပါရမီရှိမတင်ပါဘူးအဲ့ဒါအဲလူတန်းပေကံပြီးဒီလိုနေဖို့ဓမ္မရဲ့လို့ခင်ဗျားတို့နောက်မြန်မဆုတ်လိုက်ပါနဲ့မဖယ်ရလို့ဖြစ်ရတာပါဘယ်လိုမှတ်ကြမလဲအခုတော့ဖယ်ရပါလားဖယ်ရပြီဖယ်ရပြီဘယ်လိုဖယ်ရမလဲပေါ်လာတယ်ကြည်လောဘလေးပေါ်လာရင်လောဘဖြစ်တဲ့ရှုချာလောဘလေးဖြစ်တဲ့ကုံမှဖြစ်ပြန်ဝေဒနာလိုက်လိုက်စိတ်လိုက်လိုက်ရုပ်လိုက်လိုက်ပင်ကိုရှိတယ်ကုံမျက်နှာရိပ်ထင်တယ်လို့ပေါ့ဗျာဉာဏ်ကြီးလာတဲ့တွေ့ခွနကဟာရယောသူနှလုံးသွေးကြီးလာတဲ့ကျဉဏ်ပေါ်ရသည်ဖြစ်တယ်ဆိုကြောင့်ဒီဉာဏ်သည်ခန္ဓာကိုယ်တစ်ခုလုံးဖြန့်လိုက်လို့ရှိနေအိုးအိဋ္ဌကြီးပါလားလို့တခါလည်းခင်လာဒါပြန်ဖယ်ကြည့်မှမြင်နိုင်တယ်ဖယ်မကြည့်ရင်မကြည့်ပါဘူး။ဒါပြန်
ကျွတ်အိဋ္ဌာယိဒိဋ္ဌာယိအနတ္တယိတွေကိုဖုံးတဲ့တရားဖြစ်သောကြောင့်သူနိဝရဏတရားဘယ်လိုဆိုကြလဲနိဝရဏတရားဆိုတာကောင်းကောင်းခြေနှက်ပလားဒကာအောင်တမင်ညမနာနဲ့ဒကာသစ်တို့တမင်ညမနာနဲ့ဖယ်ရပလားအားလုံးဒကာဓမ္မတွေဖယ်ရကြပါလားတော်တော်ရေးကြည့်နော်ဖယားကတော့ဒါဘုံနေတယ်မမြင်ဘူးသာဆိုတာပဲအဲ့တော့ဘုရားကကဲကွာတယ်သူဖြစ်ပြရှုလိုက်တယ်သူဖြစ်ပြရှုလိုက်တော့သူကအနိစ္စဖြစ်သွားတယ်အနိစ္စဖြစ်သွားတော့သူမရှိတော့ဘူးမရှိပါဘူးရှိသေးရမရှိတဲ့အချိန်ကျမှခန္ဓာငါညာကအကြီးကြီးထဲမှာမျက်နှာရေးဟတ်တယ်လို့မျက်နှာရေးနဲ့တဲ့လိုက်တယ်လို့ကိုယ်နှကောင်းကိုယ်မျက်လုံးကိုသွားချိန်နေတယ်ကိုယ်မမြင်ရဘူးဒီမှာလည်းကိုယ်ခန္ဓာကိုယ်ကြီးသင်္ကိုယ်အနိစ္စသဘောချိန်နေတယ်ကိုယ်မမြင်လားမမြင်ပါနဲ့ဆိုတော့ဘောပါဗလားဟောဒါဖြင့်ဒီနည်းဒီကားလို့ဆိုလို့ရှိရင်ဖြင့်ဝိပဿနာရှုတဲ့နည်းမှာဖြင့်မဖယ်ဘဲနဲ့ရှုနေကြလို့ရှိရင်ဖြင့်ကျုပ်ပါငင်မရှိတော့ကျုပ်မမြင်ဘူးဆိုပြီးရပါရမီမရှိလို့သူပယ်သွားချာတော့မယ်ဒါကြောင့်ဒီငါးပါးအသာချိတ်တာပြီးဟောဒီကလောဘဝိနည်းမှာပေါ်တဲ့လောဘဒါလေးကိုခွင့်နေရလို့ဖြစ်ဖြစ်ရှုပြီးမဖယ်တော့ပါဘူးဆိုလို့ရှိရင်ဖြင့်လောဘဆိုတာတဏှာတော့မဟုတ်လားတဏ္ဍာဥပါရံကံဇာတိဇေယမရဏပဲအကုန်လှဲ့တော့သူ့မဖယ်လိုက်ရင်ပြိဋ္ဌာသမုပ္ပါဆက်တော့လားသူကစအဆက်ဘောပဲသဘောပါဗလားဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမဖယ်ရရင်သံသယာရှိပြီဖယ်ရတဲ့အခါကျတော့ကိုသူ့ရှိနေတာသူ့ကိုတခါလေသူကဝိနည်းပေါ်နေတာသူ့ဖြစ်တဲ့ရှုတယ်ဖြစ်ပြီဆိုလိုက်တော့သူကဖြစ်ပြဲဆိုတော့အိဋ္ဌဆိုတော့ပြောင်းမသွားဘူး။ပြောင်းသွားပြီးမှဒီဘက်ကကြံခန္ဓာတွေရှုလိုက်တော့ဘာတွေတွေ့မှသင်ကြတာ။အိဋ္ဌတွေတုံချင်းမတွေ့ပဲဘူး။အဲဝေဒနာရှုတယ်ဝေဒနာမတွေ့ဘူးအိဋ္ဌတွေ့တယ်စိတ်ရှုတယ်စိတ်မတွေ့ဘူးအိဋ္ဌတွေ့တယ်။ဘာလို့အိဋ္ဌရှိရင်အိဋ္ဌတွေ့တာဘာလို့ဖယ်ပြီးမှရှုလို့တွေ့တာ။ဒီပါအောင်ပါတယ်လို့ညာ။ဒကာဓမ္မတွေဒီတရားဆုံးမှမဆုံးမှတော့ပြောနိုင်ဘူးအမှန်တန်ဖို့တန်လုံးလို့ဇလုံးနဲ့ကိုမနှဲပြောနေရဇလုံးနဲ့မြဲပြောနေရတယ်ဆိုတော့ဒီဇလုံးကြီးရတဲ့ကျန်တာတွေဖယ်ရမှာပဲကဲတကားတက်တို့ခြေနပ်ပလားဒါဖြင့်ဥပဒနာရှိလို့အိမ်မှာထိုင်ပြီးဖယ်ရရှိမှဖြစ်စေအိယာထဲမှာဖြစ်စေရှုကြပဲလေရှုကြည့်ရှုကြိုက်တယ်လို့ရှုကြည့်တော့အိဋ္ဌာတွေမမြင်ဘူးမမြင်ခွနဲ့ရောနေပြီအရေအူပေါ်မှာတဲ့ရောနေပြီနော်ရောရင်ဘာလုပ်ကြမလဲရောတဲ့တရားရှုပလိုက်ရောတဲ့တရားရှုပလိုက်တော့သူကအိဋ္ဌဖြစ်သွားတယ်အိဋ္ဌဖြစ်သွားတော့အယောကုန်သွားသေးဘူးလားအဲ့နောက်ကျဆက်ရှုနောက်ကျဆက်ရှုခန္ဓာနဲ့ဝေဒနာစိတ်တွေကဝေဒနာရှုကြည့်တော့ဘာတွေတွေ့မှာထင်လားအိဋ္ဌဒုက္ခနာတာအတုပါဒုက္ခသစ္စာတွေမတွေ့ပါနဲ့ဆိုလို့မရပါဘူးอ๋อก็ไหนจังอึดลွယ်กว่าบ่เลยมะเลลูกดึกาธรรมนี่ไม่ทุบลูกสิอย่อแผ่พี่ลูกว่ากั้นกั่วจาแผ่พี่ลูกสาลูต้องเห็นนิพพานแผ่ชุไหลลูกสาลูต้องเห็นนิพพานแผ่ชุไหลได้ด้วยเป็นกูชื่อบ่ล่ะสรอกอย่างหาแลแผ่กันแลวิปัสสนานอกด้วยดาดิแกพอวิปัสสนาจิตถัดตัวကဲဒကာရမတွေကကြီးတူတဲ့ဒကာရမတွေမကျုပ်ကပါရမီရှိမှမမြင်ပါဘူးခေါင်းကြီးကမြင်မယ်လို့ပြောတယ်ဖေရကမြင်တယ်လို့ပြောတယ်ကျုပ်ကမမြင်ပါဘူးကျုပ်မှာပြမန္တတွေကများထမရဲ့ဟုတ်လားဆိုပြီးကလာထပြေးတော့ခဏကရှုပေးတဲ့ဥစ္စာကမလာတော့ဒီတဏှာကသူဆက်တော့မယ်လောဘကမဆက်ပေဘူးလားအဲလောဘကတဏှာမဟုတ်လားဒေသနာဖြစ်เสียဘုရားဒေသနာဖြစ်เสียကာမဘောဖြစ်เสียဇာတိဖြစ်เสียတိုင်းခမည်းတော်မဖယ်တတ်လို့သံသရာသွားပြီခေါင်းကြောင်းလည်းရောက်သွားပြီဒုက္ခဆက်လည်းလည်းလမ်းရောက်သွားပြီဆိုတော့သိကြပါလားကဲအာလံတရားတစ်ပွဲလုံးဖြည့်စမ်းပါဘယ်နဲ့ရောက်ဒီဆက်ကြီးလည်းသွားပါလိမ့်မလို့မဖယ်တတ်လို့နော်မဖယ်တော့လေသူကနိဝရဏတရားဆိုတော့မကြားဘူးလားမှန်ပါဘူးမဉဏ်လာခွင့်ဒါဖြစ်မှန်ပါဘူးဘယ်လိုလာခွင့်ဒါဖြစ်ပါလဲဒါပြန်သူဘယ်တရားလို့ခေါ်ကြမလို့ဩစာမဏိဝရဏဆိုတာတို့ကမသိဘူးသူကပရိစ္ဆာသမုပ္ပါဒ်စဆက်သေးတာကိုသူ့မဖြတ်တတ်လို့နိဝရဏဖြစ်ရလေခြင်းမှန်ပါဘူး
ပေါ်လာသေးဘူးလားတော်တော်ရေးမကြည့်ဘူးလားကြည့်ပါပါသေးသေးချာချာကလေးဆိုင်မှာပါအဲ့တော့ဝိပဿနာလုံးမိုက်ကြံလို့ရှိရင်ဖယ်နည်းရှာနည်းနေပြီးမှမပါပြန်လို့ရှိရင်တကယ်ကျွဲပါရမီပေါ်ချရပါတယ်မချရပါဘူးအဲကျုပ်ကပါရမီကံကတော်တော်ချို့တဲ့ဘုံရရဲအပိဓာတ်ကပါရမီကံပါဟုတ်မလို့ပြစ္ဆုတ်ကဧည့်သည်ကဝင်ရှုပ်နေတာဘုရားဝင်ရှုပ်နေဧည့်သည်ကဝင်ရှုပ်တာကိုဘုန်းကြီးတရားဓမ္မတွေကပါရမီပေါ်သွားချတော့ပါရမီဆိုတာအဝေးကြီးပြအခုဧည့်သည်ကိုပါရမီလို့ဆိုကြမလားခုမှရောက်ပါရမီဆိုတာကနောက်ကအထုံကြီးဆုံးကိုဆိုတာအခုဧည့်သည်ကဝင်ရှုပ်နေတာသူနောက်ကအထုံကြီးလို့ဆိုမလားခုဧည့်သည်လို့ဆိုမလားအဲ့ဒီကြောင့်ခင်ဗျားတို့မပါတော့ဒကာကျွဲတို့ဥလာဘူးတို့ဩအနာတရားဆေးတရားဖြစ်တယ်ဟဲ့အနာကခုပေါက်တဲ့အတိုင်းဟုတ်လားကျုပ်ဝန်းနာထမရဲ့ဆိုတော့ခက်ကြတော့တွဲပါဘုရားသဘောကျအနာကုမပေါက်တာကျုပ်ကဝန်းနာထမရဲ့ဆိုတော့အဲဝန်းနာတဲ့နဲ့သေမှာပေါ့ပြောရင်မရှိဘူးလက်ထဲမှာရှိသေးတယ်အခုပေါက်တဲ့နာပဲအခုညောနာလို့အခုပေါက်တဲ့နာအခုသာသမီလူဆိုညောနာလို့အခုလောဘဇောတောက်လာတဲ့ဥစ္စာပဲဒါကလည်းတော့ဝန်းနာကြီးတင်နေတော့အင်းဒီကရာဓမ္မတွေသိုးဝါလိုက်တဲ့ဖြစ်ချင်းဆရာတော်သမားကောင်းကြီးမရတော့အဲယခုမှပေါက်တဲ့နာဝုဏ္ဏရည်ချင်းနေတယ်ဆိုလို့ရှိရင်ဒီကကြွေသွားပြီအဲ့ဒါကြောင့်ယထာဘုဒ္ဓံညာနာယတထာပရိသိတဘောယထာဘုဒ္ဓံဟုတ်တိုင်းမှန်ဆိုတော့ညာနာယသိဖို့ရန်ဆရာသိတတ်တဲ့ဆရာကိုပရိသိတဘောငါမရှိရှာမိအောင်ရှာကြဟေးမင်းတို့ပါရမီဘုံမချနိုင်ရင်းမိသလားအဲ့ဒါပါရမီဇတ်တွေအကုန်သိမ်းပါဒကာဓမ္မတွေအခုလောက်တာပါရမီလုံးဖတ်ပါဒါဖြင့်အခုပေါက်တဲ့အနာဖယ်ရှားရင်ဖယ်ရှားကြလို့ရှိရင်ဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာရေထဲမှာဆင်းသည့်ဆေးပြဲဆေးဝါးတွေတိမ်ပြစ်လိုက်တော်လကောင်စစ်ပြလိုက်တော်လကောင်ဆယ်ပြစ်လိုက်တော်လကောင်ပြီးတော့မှရေကိုငိမ့်နေအောင်ထားပြီးကြည့်လိုက်ရင်ဒီရေပါပဲတရားဓမ္မကမရောတဲ့ရေဆိုတော့မျက်နှာရေချမ်းလားမှန်ပါဗျာရောလို့ကိုယ်မျက်နှာရေမထင်တာအဲ့ဒါကြောင့်ကိုယ်အနိစ္စရေကိုယ်ဒုက္ခရေကိုယ်အနတ္တရေကိုယ်ဒုက္ခသစ္စာရိတ်တွေကိုမမြင်တာတရားသစ်ဘယ်အတွက်ကြောင့်ပါလဲမလို့လောဘရောလောဘရှင်မျိုးတစ်မျိုးမျိုးရောအဲ့ဒါရောတာကိုဥပက္ခဏဉာဏ်နဲ့ဖယ်ထားဖယ်ပြလိုက်ခြင်းကြောင့်လည်းဥပဒနာဉာဏ်တစ်ချက်ရတာပဲ။ခဏိကသဘောနဲ့ကိလေသာတွေပြတ်ထွက်သွားတာပဲ။နောက်ခုဖယ်ပြီးမှခန္ဓာကိုယ်တွေကိုဖယားလိုက်ရှိပါတယ်ဆိုတာတွေရှောက်ဉာဏ်ဖြန့်လိုက်ရင်တော့တကောင်းမနေနေတော့။မြင်ရမလားမမြင်ရဘူးလား။ဖယ်ပြီးကြည့်ပေါ်ဗျာမြင်ရတော့မှာပေါ့။ဘယ်နဲ့မှမဖယ်ဘဲနဲ့ယဉ်ကြည့်နေလို့သာမမြင်တာကိုအခုတော့ဖယ်ပြီးကြည့်တော့ဘယ်နဲ့နေလဲ။ဘောပါပါဒါဖြင့်ဖယ်တော့ကလည်းဥပက္ခဏဉာဏ်နောက်ကြည့်ကြလည်းဥပက္ခဏဉာဏ်တံခရာပြတ်ဤသဘောကျမပြတ်ပါနဲ့ဆိုရှင်းပြီနော်ဟောဒါဖြင့်ဒကာဓမ္မတို့ပါရမီလားတဲ့ဆရာကောင်းသမားကောင်းဆရာနင်းမြာလို့ချင်ရပြောနေတာလားချင်ရပြောနေတာဥလာဘူးသေချာမှဒါဝိထုသက်တည်နဲ့လာတာမှန်ပါပါကွာတဲ့ဒီတဲ့ရောတဲ့ရေတဲ့ကဟာတိမ်ပြလိုက်ဆယ်ပြလိုက်ပြီးတော့မှမျက်နာရိတ်ဟိုက်ကြည့်သားမှာမထင်ကဆိုရောပေါ့တဲ့ခင်ဗျာကကဲတကောင်ထင်မလားမထင်ဘူးမင်းရေးကြည့်ထင်ရမှာဘူးရောနေရင်ဒါပြရောဖယ်တဲ့ဤကျတို့ကအသုံးချလိုက်တာဘူးအသုံးချလိုက်တော့ရောတဲ့လောဘကိုသောရကစိတ်ကံသောရကစိတ်ကံဒီဗဇာနာတိနဲ့နောက်ကနေလို့သမုဒိယဓမ္မနုပါတိဘောဝေယဓမ္မနုပါသူဟာစိတ်တမိန်ဝိရတိဆိုပြီးသူဖြစ်ပြရှုချ။မှန်ပါဗျာ။ဖြစ်ပြရှုချလိုက်တော့သူရှိသေးရဲ့။မရှိတဲ့အချိန်ကျတော့ဒီပြန်ကိုလုံးနေကြကမ္မထံစိတ်ကြိုက်စိတ်ရှုကြည်သာ။ဘာရည်တို့မထင်။အဲမိစ္ဆာတွေဒုက္ခသစ္စာတွေဒကာဓမ္မတွေမတွေ့ပေဘူးလား။အင်းဘယ်နဲ့ကြောင့်အခုတော့တွေ့ပါလိမ့်မလို့။ဖယ်ပြီးကြည့်လို့သဘောကျဒါပါရီလားဗျာဖယ်နည်းရှာနည်းကောင်းလို့လားဖယ်နည်းရှာနည်းကောင်းလို့ရတဲ့အလုပ်ကိုခင်ဗျားတို့ကအရင်လိုဖြင့်ကျုပ်အနာဆူလုံးလို့ထမင်းကျုပ်ပြန်ဒီနေ့တော့ထပြေးတာအေးထပြေးတဲ့ဆက်မှုကဆက်သွားတာပဲသဘောကျထပြေးရင်
အဲ့တော့ပရိသတ်ဥပကဆက်ရှင်လို့စောင့်နေရတဲ့ခင်ဗျားတို့ကဆက်အောင်လုပ်တဲ့အာဘိမှုကြီးပါနေတော့ဩခေါင်းကြောင်းရတာနည်းနေသည်သစ္စာကမ္မထာကြီးလည်းနေရဒုက္ခသစ္စာကြီးဆက်ရလည်းနေရတာနည်းနေသည်တယ်ပြောလိုက်မပြောလိုက်ခိုင်းဒကာဓမ္မတွေဖယ်နှိချာနီနေသည်ရပါဗလားဒါဖြင့်ရည်ထဲမှာရှုပ်နေတာကိုရည်ထဲမှာရှိတဲ့အဥ္စာအရင်ဆယ်ပြီးတကလားညံနဲ့ဆယ်ပြီးတခါရှုပြီးတော့မှတကရည်တစ်ခုလုံးကိုကုန်ရှုလိုက်တဲ့အခါကျလို့ရှင်ရည်ကြည့်လာလို့ရှင်ကိုယ်မျက်နှာရဲ့ကိုကြည့်လိုက်တဲ့အခါမှာကိုယ်မျက်လုံးနဲ့ကိုယ်မျက်နှာရဲ့မြင်တယ်လို့ကိုယ်ခန္ဓာကိုကိုယ်ညံတဲ့အကုန်မြင်လာကိုယ်ခန္ဓာကိုကိုယ်ညံတဲ့အကုန်မြင်လာကိုယ်ညံတဲ့အကုန်မြင်လာတာပဲဆိုတာရိပ်မိကြဒါကအောင်ဘလို့နိဗ္ဗေကောင်းတယ်။ကောင်းပါဘူး။ဖယားဖယားဖယားဒကာဓမ္မတို့ဖယားဘလို့နိဗ္ဗေကောင်းတယ်ဆိုတာပေါ်ကြ။ကောင်းပါဘူး။ဒီကရှိပါရမီချကြမလားတဲ့ဖြစ်ပြမတွေ့တဲ့ဒကာဓမ္မတွေရောနေလို့လားလို့ဒီနှစ်ခုဘယ်ဟာကိုအမှန်ထားကြ။ကောင်းပါဘူး။ဘယ်နဲ့ဖယားမဟောတဲ့သူကအိဋ္ဌာပဲ။ဖယားဟောတယ်။ဖယားလက်ထဲမှာဖြစ်လာတဲ့ခန္ဓာကြီးကအိဋ္ဌာလားသဘာဝအိဋ္ဌာလား။သဘာဝအိဋ္ဌာရှိနေတာပဲချိန်ကြီးကြီးမြင်ဖို့ရဘယ်နဲ့ကြောင့်မမြင်ပါလိမ့်မလဲမေးလို့ရှင်ဖြင့်ကိုရောထတာကိုမသိလို့ရှင်း냐ကိုရောထတာကိုမသိလို့ကဲဒါဖြင့်ဥရှေဘုန်းကြီးကရောဖရာကရောတာပဲလေဟိရောတာရင်ရှုချလိုက်ပြီးတော့မှကိုကြိုက်တဲ့ကမ္မထမ်းတွေခန္ဓာကိုလှည့်ကြည့်ကိုမျက်နှာရိပ်ကိုချင်တယ်လို့ကိုမြင်တယ်လို့ကိုအိဋ္ဌာတွေကိုမြင်လားကိုယ်ဆိုတာညာကိုဆိုပါသည်စကားကိုထင်ရှားအောင်ပြောနေရပါသည်ရှင်းမလားတခါကျနေရကြကြပါဒါကြောင့်ဝိပဿနာဤနေသည်ကိုဖြင့်ယနေ့အကောင်းဆုံးနေပေးနေပြီလို့ဆုံးဖြတ်ချက်ချပါပါဘုရားတပည့်ကြကြပါပါခိုင်ဘုန်းကရေမှာဆေးစီဆေးပြားဆေးဝါရောနေတဲ့အတွက်ဒဂရမတို့ဘယ်လိုမျက်နှာနဲ့ရေခွက်ပေါ်ဟိုက်ကြည့်များတော့လဲအရေးမထင်တော့ဆေးနေဆေးပြားဆေးဝါးတွေဖယ်လိုက်တော့အရေးထင်တယ်မှန်ပါဗျာဒီမှာလည်းကန့်ွက်တဲ့တရားအရင်ရှုလိုက်လို့ရှင်းဖြင့်ဟိုမကန့်ွက်တဲ့တရားတွေမြင်ရတော့မြင်ပါဗျာကန့်ွက်တဲ့တရားကိုမကန့်ွက်တဲ့တရားတွေမြင်ရတော့မယ်ဆိုတော့ဩဖယ်နိရှာနိနေသည်ကိုငကောကမူတည်ခဲ့တာဖြင့်ယခုတော့ဖြင့်ရှင်းဖို့လင်းဖို့ဆိုတာသိကြရောသိကြပါဗျာသဘောကြနေရကြတယ်နော်ဒါကလောဘအတွက်ဟောပါတယ်ကဲဒါရက၅မျိုးကိုတကားသက်ဒုတိယချက်ကိုဟောမယ်တကားဓမ္မတို့အချိန်ရှိသေးတယ်ဒုတိယချက်ကတကားဓမ္မတို့ဒေါသဒေါသဆိုတော့ခန္ဓာကိုယ်ကဟရိယောစုတဲဖာနှလုံးသွေးထဲမှာဘုဘဘဘဆူးနေတယ်အဲ့ဒီအချိန်မှာမျက်နှာရိပ်ညံလေးနဲ့တွင်းကြည့်ကြပါတဲ့မြင်ရပါမင်းခင်ဗျားတို့ရင်သွေးဆူတယ်ဆိုရင်မျက်နှာဟတ်ကြည့်ကြပါရိပ်ကိုအဖို့ထားတဘောကြအဲ့ဒီလိုအချိန်ကြပြန်လို့ရှိရင်လည်းသင်္ကာရဝရေးတဲ့မမြင်နိုင်ဘူးကွာဒေါသဖြစ်နေတဲ့အချိန်မှာလည်းညံတဲ့ခန္ဓာကိုယ်ကြီးအိဋ္ဌဒုက္ခအနတ္တဒုက္ခသစ္စာဘယ်တော့မှမြင်ဘူးကွာယေရှုအဖို့ထားနေတကူကွာသဘောကြအဲ့ဒီတော့ဒကာဓမ္မတွေတော့ခொနည်းကနှီးပေးတဲ့အတိုင်းဒကာသက်နှီးပေးလိုက်တယ်နော်အဲ့ဒီဒေါသစိတ်ကလေးဘာလုပ်ပြရဒီပြည့်ချက်ကသူ့ဆယ်ပြလိုက်သူ့အေးအောင်လုပ်လိုက်အေးအောင်လုပ်လိုက်တော့ရေကမငြိမ်ဘူးလားအဲသူ့ပြည့်ပြည့်ရှုပ်ပြီးတော့မှခန္ဓာလက်ရှုပ်လိုက်တော့ရေကြီးရေငြိမ်ရေခိုးသေသွားတော့မှမျက်နှာဟိုက်လိုက်တော့မျက်စိမျက်နှာမြင်သွားဆက်ရှိပြီမမြင်ရဘူးလားမမြင်ပါဘူးဘယ်နဲ့ကြောင့်မင်းရတော့ဆိုရေအေးပြီးကြည်သွားလို့မဆိုးနိုင်ဘူးလားဘယ်နဲ့ကြောင့်မင်းရပါအေးဒါဖြင့်ဒေါသအရင်ရှုပ်လိုက်တုတ်ဒီနေ့ဒေါသဖြစ်တယ်ဒီနေ့တော့ကမ္မဋ္ဌာန်းကိုမထိုင်သေးဘူးအမှန်တကယ်သိတော့ဖြစ်ပုံကြီးဒေါသဖြစ်လို့ကျုပ်တော့ဒီနေ့တော့ကမ္မဋ္ဌာန်းကိုမထိုင်သေးဘူးဆိုတော့ဩခက်လိုက်တယ်ချင်းကောင်းပြောင်းကျင်ပြန်ပြီဒေါသပြီးတော့မထိုင်တဲ့ပုဂ္ဂိုလ်ကဒေါသကဖြစ်နေတော့တောကကနောက်ကလိုက်ပရိဒီဝကဒုက္ခဒေါမနသကဥပါယသကအဝိဇ္ဇာကဝိဇ္ဇာပြည့်စရာလိုက်သင်္ခါရကအဲခင်ဗျားတို့ကခေါင်းပြောင်းတဲ့ပဲတန်သွားတာဟုတ်ဒါဘယ်နဲ့ကြောင့်တုံးလို့တကယ်ပြည့်မင်းဖြေရပလားဘယ်လိုဖြေကြမလဲ
ဒေါသကိုမဖယ်ရှားတာလေဒေါသပရိစ္ဆေသမုပ္ပါလှည့်လေသွားတယ်ပရိစ္ဆေသမုပ္ပါအစအဆုံးကနေပြန်ပတ်ဒါကြတဲ့ဘလို့ကြောက်ဆရာကောင်းဒါပြန်ဒေါသလာလို့ရှိရင်လည်းခင်ဗျားတို့ဘာလို့ကြောက်မလဲဖြစ်ဖြစ်ရှုလို့သူအချိန်ပြေအောင်ရှုနည်းနည်းလေးဒေါသလာလို့ဖြစ်ဖြစ်ရှုညာညာဒေါသလာလည်းဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုလို့ဒေါသတွေအချိန်ပြေပါကိုနေတိုင်းခံနေကြကမ္မထံဝေဒနာကြိုက်ရင်ဝေဒနာရှုကြည်စားမမြင်ရဘူးလားမမြင်ပါဘူးဗျာဒါကြောင့်လို့ရေခိုးသေးပြီးကြီးသွားပြီးငြိမ်သွားပြီးဖြစ်ရဆိုတော့လူရခီးအပြီးတိုင်မမြင်ရဘူးလားမမြင်ပါဘူးခင်ဗျာအကေဒကာသက်တို့ကဖြစ်စေဒကာကျိုးတယ်ငါဒီနေ့စိတ်မကောင်းဘူးကွာအဲ့တော့ကမ္မထမထိုင်သေးဘူးကွာဆိုစိတ်မကောင်းတာကိစ္စမဖြစ်ခင်ဗျာအပယ်သွားတယ်မမြင်ပါဘူးရင်းပြီလားစိတ်မကောင်းတာလားအပယ်သွားတာလားမမြင်ပါဘူးကြည့်လေစိတ်မကောင်းတာကဒေါသဒေါသနဲ့ဒေါသနဲ့တောကပရိဒေဝဒုက္ခဒေါမနသဥပါယကအဝိဇ္ဇာဖြစ်เสียသင်္ခါရလဲတော့သဘောပါကြစိတ်မကောင်းတာလားအပယ်သွားတာအဲ့ဒါခင်ဗျားတို့ကအော်စိတ်မကောင်းလို့သူကသူအိယာသွားရှာထမင်းလေရှာတာမဟုတ်ဘူးအိယာဒေဝရှာတာအိယာသွားရှာတာမဟုတ်ဘူးရင်းနေကြလားဘာရှာတာလို့ဝိဇ္ဇာပိစီယသင်္ခါရသင်္ခါရပိစီယဝိညာဏဆိုတော့ဒီအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရဒီဝိဇ္ဇာကလည်းဒီကလာတဲ့ဒေါသနဲ့ရှင်တဲ့အဝိဇ္ဇာတွေအဝိဇ္ဇာဆိုတာမောဟအကုသိုလ်စိတ်ဆက်နှစ်ခုအကုန်ပါနေတာဒေါသနဲ့ရှင်တဲ့အဝိဇ္ဇာဆိုတဲ့တိရစ္ဆာန်ပုံသွားဖို့သဘောကျအဲ့တော့တိရစ္ဆာန်ပုံမကလို့ဒီလိုကြည့်ပြန်လို့ရှင်အပယ်သွားဖို့ဆိုတော့အိယာသွားရှာရလားတဲ့ဒေဝရှာရလားနောက်ဒေဝရှာတော့မထွက်ကြနဲ့ဗျာသတ်ပါဘူးဗျာဥပါဝသတ်ပါဘူးနောက်ကရကအမရဒေဝရှာနဲ့ထွက်ကျင်သေးလားမထွက်ကျင်ပါနဲ့ကျုပ်စိတ်မစမ်းနဲ့ဆိုရင်ဒေဝရှာထွက်ပြီကအမှုဆိုတော့သဘောကျလားကျုပ်စိတ်မစမ်းနဲ့ဆိုရင်ကြည့်လေဒေါသဖြင့်ဒေါသပရိဒေဝဝိဇ္ဇာသင်္ခါရဝိညာဉ်လာရမှာလားမလာရဘူးလား။ဒိုင်းဒါဖြင့်ဒကာဓမ္မတို့ဒီဒေါသဘာလို့ဖြစ်ရမလဲဒကာသစ်တို့။သူရှုပြီဒီတိုင်းနေရမှာလားမူလကမ္မထံပြန်ကောင်းအောင်မလား။မူလကမ္မထံဆိုတာဆရာပေးထားတဲ့ဝေဒနာကြိုက်ရခြင်းဝေဒနာကြီးဖြစ်ရှိရမှာကမ္မထံ။စိတ်ကြိုက်ရင်စိတ်ကြည့်ရှုရမယ်ကမ္မထံကိုဒါမူလကမ္မထံလို့ခေါ်ပါတယ်။သဘောပါလား။ကဲဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီတဲ့နှစ်ခုတော့ဖြင့်ဖယ်ရရှားရပြီဆိုတာသိကြကြပါကဲဒါဖြင့်ဒီနိဝရဏတရားနှစ်ခုဟာနိဗ္ဗာန်မဲ့ဖို့ပြိပင်တယ်ဆိုတာပရိစ္ဆေသမုပ္ပါဒ်ဆက်သွားတယ်သဘောကျအဲသမင်ညစာလို့ပြောတာနိဗ္ဗာန်မဲ့ဖို့တားတယ်ဒီခုဆရာဘုန်းကြီးကလက်တွေ့ပြလိုက်တော့ဩပရိစ္ဆေသမုပ္ပါဒ်တန်းပြီးဒီကာလနှစ်ဘဝဆက်သွားပြီသုံးဘဝဆက်သွားပြီမဆုံးနဲ့အဲ့တော့ဒကာဓမ္မတို့ခေါင်းပြောင်းခုတ်တဲ့လမ်းလိုက်တာမဆုံးနိုင်ဘူးလားဒုက္ခဆက်လဲတဲ့လမ်းကိုလိုက်ကြဆိုတာသိကြပါလားဒါဖြင့်ဒေါသလာရင်ဘာလုပ်ကြမလဲရှုပြီဘာလုပ်ကြမလဲမူလကမ္မဋ္ဌာန်းပြန်ရှုအဲ့ဒီကြတာရေရမဆူတော့ပါဘူးခိုးလည်းမထားတော့ပါဘူးဆိုတော့ကိုယ်မျက်နှာရိပ်ကိုကြည့်ရောမျက်စိမျက်နှာကိုမြင်ရသလိုဖြစ်ပြည့်ဒီကိုယ်ခန္ဓာဖြစ်ပြည့်ကိုမမြင်ပါနဲ့ဆိုလို့မမြင်ပါဘူးအဲ့ဒါပါရမီချကြမလားမဖယ်ရလို့ဆိုကြမဖယ်ပါဘူးအဲ့ဒါဒီပါရမီကြီးရလဲခင်ဗျားတို့အတော်ခက်နေသနော်တောကမှာပါရမီမလိုပါဘူးဖယ်ရချရရင်ပြီးတာပါဘုရားစုပန်တဲ့ပုဂ္ဂိုလ်တွေကြတော့ပါရမီလိုပါတယ်အဲ့ကတောကမဟာတောကတွေပါရမီလိုပါတယ်ပဂရိသာဝကတွေကြတော့အခုပြောတဲ့ဖယ်နိရှာနိနေသီးရရင်ပြီးတာမဟုတ်ပါဘူး။တပည့်ကြဖယ်နိရှာနိနေသီးရတဲ့ကသူသစ္စာမြင်သေးဘူးလား။မြင်ပါဘူး။သိပြကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဆိုတော့သစ္စာတရားနာရလို့သစ္စာလည်းသိဖယ်လိုက်တော့ပြီးသွားတာ။မပြီးသေးဘူးလား။မြင်ပါဘူး။ငါကျွဲဘယ်နှလုံးပြီးသွားလို့နည်းနည်းနှလုံးပြီးသွားပြီတဲ့ဘယ်နှလုံးကြံသေးတယ်ဘုံလုံးကြံတော့တရားဓမ္မတွေတလုံးတော့ဖြစ်ဆယ်နှစ်ကြံသေးတယ်ရကောင်းရပါလေဦးမမရလည်းနဲ့ဖြင့်ဆက်တာပေါ့နော်ကဲတော့ဖြင့်တရားဓမ္မတို့ပထမဆုံးကတော့ရေထဲမှာအာရယဝစုနှလုံးသွေးရေထဲမှာရှင်းနေသေးပြရှင်းဝရောတယ်လို့လောဘခေါ်ခဲ့နောက်တကဟောတာကနှလုံးသွေးစုနေတယ်လို့ဟောတာသဘောကျကဲသုံးနာမတရားဓမ္မတွေဟောပါဦးမယ်တဲ့အဲ့ဒီသုံးနာမကဘာလဲဆိုလို့ရှိရင်ခင်ဗျားတို့ခုနကသီနာမိတာညွှန်ရမှာ
သင်္နာမိတ်တာဆိုတော့ကိုယ်စိတ်ကိုမနိုင်ကိုယ်စိတ်စိတ်ကိုမနိုင်ငိုက်ငိုက်သွားတာကိုယ်စိတ်ကိုထိန်းလို့ရသေးရဲ့ကိုယ်စိတ်စိတ်ကိုထိန်းလို့ပေါ့အဲ့ဒါသင်္နာမိတ်တာနိဝရဏလို့ခေါ်ပါတယ်သဘောပါဘယ်နှုံပညာသုံးနံပါတ်ကသင်္နာမိတ်တာနိဝရဏလို့ခေါ်ပါတယ်အဲ့ဒီဣနာမိတ်တံနိဝရဏဆိုတဲ့ဥစ္စာဒီတဲ့ဘုရားသခင်ကိုရမကြီးကသင်္ဃာရောမင်းနေရလို့ရှင်ရာပိသဆာပြောက်ကမရသေးတာလေလုံးဝမပေါ်လာဘူးတခါကလေးကြရရာပိသဆာလေးပေါ်လိုက်တော့မရသေးတာလေတောင်မှလေပေါ်ပေါ်လာသေးတယ်ဆိုတဲ့ဥစ္စာကွာတဲ့အရိယသူနှလုံးသွေးထဲမှာဣနာမိတ်တံဆိုတဲ့နှလုံးသွေးထဲမှာဒါကြတဲ့ရေကန်တစ်ခုရှိတယ်ကွာရေကွက်တစ်ခုရှိတယ်ကွာတဲ့ရေကွက်ဟာမော်ရီအုပ်ပြီးတကလာနေမယ်ရေမော်ရီအုပ်နေမယ်ပေရာပင်တွေအုပ်နေမယ်ဥပမာထားပါတော့ဘယ်လိုပဲမျက်နှာရိတ်ဟာဟာကိုယ်မျက်နှာရိတ်မြင်ရပါမမြင်ပါဘူး။ဟောရေပေါ်မှာတကလာတကဓမ္မတို့မော်ရီဟုတ်လားမမှုန်နေတော်တွေအမျိုးမျိုးပုံပုံအုပ်နေဘူးလားကွာအဲ့ဒီအုပ်နေတော့ဘယ်လိုမျက်နှာဟာကြည့်ကြည့်ကိုယ်မျက်နှာရိတ်မမြင်ပါဘူး။အော်အုပ်ရှိလို့ဘုံအဲ့ဒါသင်္ဃာမိတ်တာဆိုတာဒီလိုပဲတဲ့ဒကာဓမ္မတို့နိုင်တဲ့စိတ်ပြီးတဲ့စိတ်နော်နိုင်ပြီးတဲ့စိတ်ကဟရယောတုဘောအုပ်နေလို့ရှင်ညံဝင်ဖို့မရဘူးအဲ့ဒီတော့ခေါင်းကပြောခဲ့တဲ့အတိုင်းအဲရေမောနဲ့တူတာတွေဒကာဓမ္မတွေကဖယ်ရှားပြလိုက်ပြီးမျက်နှာဟပ်လိုက်တဲ့အခါကိုယ်မျက်နှာရိပ်ရှင်းရှင်းလင်းလင်းမမြင်ရဘူးထို့တူပဲဒကာဓမ္မတို့တဲ့ရှင်နာမိတ်ကြကိုဖြစ်ပြရှုပြပါ။မှန်ပါဗျာ။ရှုပြီးတော့မှာတကယ်သိမူလကမ္မထံပြန်ကောင်း။မှန်ပါဗျာ။ဒါလို့ရေမောဖယ်ပြီးမှညနေရေးကြည့်တော့ခြင်းလိုပေါ့ဗျာ။မှန်ပါဗျာ။ကိုမျက်နှာလှတဲ့ရုပ်ဆိုးတဲ့ကြည်တန်တဲ့ဆိုတာတွေဟာသူများပြောလားကိုယ့်အကူကြည့်တာနဲ့ကိုမျက်နှာလား။မှန်ပါဗျာ။ဒါဖယ်ကြည့်တာကူ။ရေမောတွေဖယ်ကြည့်တော့မြင်တယ်လို့ဒီမှာလဲအရိယာသူနှလုံးသွေးထဲမှာရှင်နာမိတ်ကြကိုဖယ်အရင်ဖြစ်ပြရှုပလား။ဖြစ်ပြရှုပြီးဒီနောက်မှာမူလကမ္မထံပြောက်လို့ရှိရင်ပရမဖြစ်ပြကလည်းပရိစ္ဆသမုပ္ပါပြတ်တာပဲဒုတိယမူလကမ္မထံနေလဲထင်မြင်လာတော့ကြောင်းအဲထင်မြင်ခံရတကအိဋ္ဌာထင်မြင်တဲ့ဉာဏ်ကမက်ကဖြစ်သွားခေါင်းကသမုဒိပရိစ္ဆသမုပ္ပါကောမပြတ်ဘူးလားအဲဒုက္ခဆက်ကြီးကောအဲ့ဒါဖေရှားရှုလိုက်ပြန်တော့လည်းမပြတ်ဘူးလားအဲ့ဒါကြောင့်မဖေရှားရတော့ဘုန်းကြီးတို့ဓမ္မတွေကဒီနေ့တော့နေ့လည်မောလာဓမ္မရဲ့အညောင်းများဓမ္မရဲ့ဒါကြောင့်ဒီလောက်ငိုက်တာနှက်ပြန်မှထားရှုတော့မယ်နှက်ပြန်ထားရှုတာမဟုတ်ဘူးသိနာမိတ်တယ်ဆိုတာပြင်စသူသတ္တင်္ဂါရိကစိတ်တေသူဆိုသောကြောင့်လောကနဲ့ဒေါသတွေသဘောကျအဲ့ဒါလောကလာလို့ရှိရင်လောဘကတဏှာဥပါဒံကံစာတိစရာမရဏဆိုတော့အပယ်လေးပဲရှာတာနှက်ပြန်မှရှုတာလားအပယ်လေးပဲရောက်သွားပြီလားကံကမြောက်သွားပြီဒကာဓမ္မတို့မသေးသေးလို့မရောက်တာသေသေးချာရောက်တယ်။ဒေါသလာပြန်တော့ဒေါသသောကပရိဒီဝဝိဇ္ဇာသင်္ခါရကမလာဘူး။အဲ့ဒီကဲလို့လာပြန်တော့နှက်ပြန်မှရှုမှလာတဲ့အပယ်လေးပါးသေချာပြီးတာလား။အဲ့ဒါကြောင့်အပယ်လေးပါးသေချာတာစောင့်နေပဲနဲ့သူ့အရင်ဖယ်တာဒီခီးရောက်။သဘောပါကြ။ရှင်းပြီနော်။ကဲယနေ့ဒီရင်တော်ပါဦး။